အားလုံးပဲမင်္ဂလာပါဒီနေ့ပြောချင်တဲ့ drawing interaction အပိုင်း3လေးကတော့ beta blockers တွေနဲ့ စီးကျိုဆေးတွေတွဲတာရင်ဘာဖြစ်မလဲเนาะဆိုတော့ beta blockers တွေဆိုတာကနှလုံးသွေးတိုးယောဂတွေအတွက်ဆရာဝန်တွေကပြီးလို့ရှိကြတယ်။မင်းတို့တောက်တဲ့ဆေးထဲမှာ LOL နဲ့ဆုံးတဲ့ဆေးတွေရှိလိမ့်မယ်နော်။အဲ့တော့ metoprolol, bisoprolol, nebivolol, propranolol, atenolol စသဖြင့်ပေါ့လေနော်။အဲ့တော့အဲ့ဒီလိုမျိုး beta blockers တွေရဲ့အလုပ်က beta ကို block လုပ်တယ်။ beta receptor ဆိုတာနှလုံးမှာရှိရဆိုရင်နှလုံးမှာရှိရဲ့ beta receptor ကိုပိတ်လိုက်တယ်ဆိုရင်နှလုံးသွင်းရင်ခုန်သက်တာစီရပေါ့နော်။ကြွက်သားတွေမှာရှိရဲ့ beta 2 receptor ကိုပိတ်မယ်ဆိုလို့ရှိရင်ဒီကရုံရင်ဖြစ်တာသက်တာစီရပေါ့နော်။အဲ့တော့ beta receptor တွေကိုပိတ်တဲ့နီလန်းတွေလုပ်ငန်းစဉ်တွေတော့အများကြီးရှိတာပေါ့နော်။အခုinteraction နဲ့ဆိုင်တဲ့ကိစ္စလေးကိုပြောမယ်ဆိုရင်နှလုံးသွင်းရင်ခုန်သက်တာစီတယ်။ပြီးရခါကျတော့ကရုံရင်ဖြစ်တာလေးသက်တာစီရနော်။ဟုတ်ပြီစီးကျိုယောဂသမားတွေကစီးကျိုသေးတောက်ကြတဲ့အခါကျလို့ရှိရင်မင်းတို့စီးကျိုယောဂတဲ့ဆိုရင်သိလိမ့်မယ်စီးကျိုသေးတောက်ပြီးတော့ကိုကအစာကိုပြည့်မြာမစားမိဆိုရင်ဒါမှမဟုတ်ရင်အလုပ်တွေ physical activity များသွားတယ်ပေါ့အလုပ်တွေများလုပ်လိုက်ပြီဆိုရင်စီးကျိုကြနိုင်တယ်ပေါ့နော်။မင်းတို့စီးကျိုကြရင်ဘာဖြစ်လဲဆိုတဲ့အခါကျတော့ကိုကလှက်လက်ဖြစ်တယ်ပြီးရှင်ကရုံရင်ဖြစ်တယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးဖြစ်တယ်။ဆိုတော့ဆိုရင်ငါစီးကျိုကြနေပြီငါစီးကျိုတွေဖောက်တန်းနေတယ်ငါသိသွားတယ်နော်။ဟဲ့ကြတော့ကိုစီးကျိုကြနေဆိုကိုကြားလုံးနဲ့ငုံလိုက်တာရှင်းမယ်ကိုတစ်ခုစားလိုက်တာရှိမယ်အဲ့လိုတွေလုပ်ရတာပေါ့နော်စီးကျိုသမားတို့ကစီးကျိုတက်တာကဘယ်အန်ဒီရမဟုတ်ဘူးစီးကျိုကြတာကလည်းဆိုးရတဲ့အန်ဒီရဖြစ်တယ်ဆိုတာကိုစီးကျိုသမားတိုင်းတော်တော်များများကအဲ့ knowledge ကိုရှိပြီးသားဖြစ်လို့နော်ဆိုတဲ့အခါကျတော့ဟုတ်ပြီစီးကျိုသမားကဆောဘပြောလို့စီးကျိုလေးတောက်ပြီးတော့စီးကျိုကြစရာနော်လုတ်တွေလုတ်လိုက်တော့စီးကျိုတွေကျသွားပြီဆိုလို့ရှိရင်အဲ့လိုကရုံရင်ဖြစ်လာတယ်လှလက်ဖြစ်လာတယ်အဲ့ဒီဖြစ်လာတဲ့ဟာကိုအကယ်၍များအဲ့ဒီလူက beta blocker တောက်ထားတယ်ဆိုလို့ရှိရင်လူဒီပါလုံးလဲဆို beta blocker ကအေးလှက်တွေကရုံရင်တွေကိုတားမှာပေါ့နော်တားလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့သူ့ကိုယ်သူစီးချိုကြားလို့ကြာမှန်မသိတော့ဘူးနော်ပြဿနာအဲ့သူ့ကိုယ်သူစီးချိုကြားလို့ကြာမှန်မသိတော့ဘူးဖြစ်သွားနိုင်တယ်အဲ့လိုဘာဖြစ်လဲဆိုအန်ဒီရများတာပေါ့နော်အဲ့ဒါမလို့မင်းဆိုတော့မှာဒီဟာတွေကလည်းတွဲသုံးနိုင်စရာအကြောင်းရင်းရှိတယ်နောက်ကြောင့်မလို့ beta blocker ဆက်စီးချိုကြားသေးတွေကိုဒီလူတွေရောက်ခဲ့တာတောက်လာတာမျိုးဖြစ်နိုင်တယ်အဲ့ဒါမျိုးဆိုရင်ဒီလိုမျိုးအန်ဒီရရှိတယ်အဲ့တော့ဒါဆိုရင်မလုပ်မလဲငါတို့ကဒီလိုစီးချိုကြားနိုင်တဲ့အလားအလာရှိရလို့တစ်ခုကိုလုပ်ပြီးသွားပြီဆိုလို့ရှိရင်တော့ကိုများစီးချိုကြားနေသလားဒါလေးကိုရပန်းရံကစစ်ဆေးတဲ့လေဒါလေးကိုသတိပြုမိတဲ့လေဆိုတာလေးကိုကျွန်မပြောချင်တာပါဒါလေးကမိတ်ဆွေတို့အကျိုးရှိမယ်ဆိုလို့ရှိရင်ကျွန်မဝမ်းသာရပါတယ်เนาะဟာဆိုအားလုံးကျေးဇူးတင်ပါတယ်